ကျွန်တော်ခု North Vancouver မြို့က Norvan Falls ကိုသွားနေတာဒီရေတကုံကိုကျွန်တော်ပြီးခဲ့တဲ့နှစ်ဆမ်မာကလည်းတစ်ခေါက်လာခဲ့ပြီးဗီဒီယိုလည်းရိုက်ပြီးတော့တင်ထားတယ်ဒီအပိုင်းက Arctic Outflow ဆိုပြီးတော့ရာသီဥတုကသူ့မတူအောင်အရန်အေးတာပေါ့နော်အဲ့တော့ရေကန်နေရေတကုံနေတော်တော်များများရေခဲကုန်တယ်အဲ့ဒါ social media မှာ share ထားကြတယ်ဒီ Norvan Falls ကလည်းရေခဲနေပြီပေါ့နော်အဲ့ဒါတော်တော်လှတယ်ဆိုလို့ကိုယ်တိုင်လည်းမြင်မှုချင်တာနဲ့လာခဲ့တာပါအစတယောက်တည်းလာမလို့ပဲဒါပေမဲ့တကယ်ချင်းတယောက်ကစိတ်ဝင်စားတယ်ဆိုလို့ဒါသူ့ကားနဲ့ရောက်လာတာပေါ့နော်ကျွန်တော်ဘာသာလာရင်တော့ကျွန်တော် public transport စီးပြီးလာမှာပေါ့ဒီ Norvan Falls က North Vancouver မြို့မှာရှိတယ်သူ့ကို public transport နဲ့လည်းလာလို့ရတယ်ဒီ North Vancouver မြို့မှာ hiking trail တွေအများကြီးပေါ့ပြီးတော့တနေရာနဲ့တနေရာဆက်ထားတယ်ဒီနေရာကနေလည်းကျွန်တော်ပြီးခဲ့တဲ့အပတ်ကသွားခဲ့တဲ့ Grouse Mountain ကိုအဝေးကြီးလမ်းလျှောက်ပြီးတော့သွားလို့ရသေးတယ်ဒီအပိုင်းကရာသီဥတုကတော်တော်အေးနေလို့သူ့ရဲ့ပုံမှန်ကားပါကင်ကပိတ်ထားတယ်အဲ့တော့ကျွန်တော်တို့ 1.5 km လောက်ဝေးတဲ့နေရာကနေကားရပ်ထားပြီးတော့သူ့ရဲ့ငကိုရှိတဲ့ကားပါကင်နာကိုလမ်းလျှောက်လာရတယ်ပုံမှန်ထက် 1.5 km အသွားပြန်ဆိုရင်3 km ပိုလျှောက်ရတာပေါ့ရာသီဥတုကဘလောက်အေးလဲဆိုတော့ဒီရေတွေစီးနေတဲ့မြောင်းတွေချောင်းတွေဆိုရင်တော်တော်များများရေတွေခဲကုန်ပြီးရေခဲချောင်းတွေဖြစ်နေပြီလမ်းတစ်လျှောက်လည်းမြေကြီးပေါ်မှာနင်းနေဖွေးနေတာချို့နေရာကြီးဆိုရင်ရေခဲပြင်ကြီးလိုဖြစ်ပြီးတော့လမ်းလျှောက်ရင်အရန်ချောတာပေါ့နော်အဲ့တော့သတိထားပြီးတော့လမ်းလျှောက်ရတယ်ဒီ Norvan Falls ကသူ့ရဲ့အနီးဆုံးကားပါကင်ကနေဆိုရင်7 km လမ်းလျှောက်ရတယ် elevation gain ကတော့195 m ပဲမြင့်တယ်အရင်မဆောက်တဲ့လမ်းတော့မဟုတ်ဒါပေမဲ့7 km ဝေးတော့အသွားပြန်ဆိုရင်14 km ရှည်ပါတယ်ပုံမှန်တိုင်းလမ်းလျှောက်မယ်ဆိုရင်တော့အသွား2နာရီခွဲအပြန်2နာရီခွဲ9နာရီလောက်လမ်းလျှောက်ရတာပေါ့ rating အနေနဲ့ပြောမယ်ဆိုရင်တော့ intermediate လောက်ရှိတယ်သူက12ရာသီဖွင့်တယ်ဒါပေမဲ့အခုလိုရေခဲတာကနေ့တိုင်းခဲခြင်းမှာခဲတာပေါ့နော်ဒီနှစ်ခဲတယ်ပြီးတော့လွန်ခဲ့တဲ့3-4နှစ်လောက်ကတစ်ခါခဲတယ်ပေါ့အရန်အေးတဲ့ဆောင်းရာသီကြားတဲ့နှစ်မှာခဲတာပေါ့ဒါဆိုရင်နှင်းပွင့်လေးလို့ပြောရမယ်ထင်တယ်ချွန်လေးနဲ့တော်တော်လှတယ်ဒီချောင်းလေးဆိုရင်အပေါ်ပိုင်းကရေတွေခဲနေပြီအောက်မှာဘာတွေရှိလဲဆိုတာလမ်းမြင်နေရတယ်ဒီတောင်တလန်းကအသွား7 km အပြန်7 km အရှည်ကြီးလမ်းလျှောက်ရတယ်ဆိုပေမဲ့ elevation gain ကတိတ်မရှိတော့တော်တော်လေးလမ်းလျှောက်လို့ကောင်းတယ်တိတ်မပင်ပန်းဘူးဆိုတော့ကျွန်တော်သာဒီနားတစ်ဝိုက်မှာနေရဆိုရင်ဒီနေရာကိုလာပြီးတော့ exercise အနေနဲ့လာပြီးတော့လမ်းလျှောက်မှာပုံမှန်ဆိုရင်တော့ဆောင်းရာသီဆိုရင်လူတွေတိတ်ပြီးတော့ hiking မသွားကြဘူးပေါ့ဒီနှစ်တော့ဒီ Norvan Falls ရေခဲနေတာဆိုတာ Facebook မှာလူတွေ share ကြတာပေါ့နော်အဲ့တော့လူတွေလည်းစိတ်ဝင်စားလို့လာကြည့်ကြတာပေါ့ကျွန်တော်လည်းရေတကုံရေခဲတာတစ်ခါမှမမြင်ဘူးမှာဆိုရင်တောင်ကျရေတွေခဲကုန်ပြီရေကအပေါ်ကသာခဲနေတာပေါ့နော်အောက်မှာသူကသူစီးနေတဲ့ရေတွေကလည်းစီးနေသေးတယ်ဗီဒီယိုရိုက်နေတဲ့အိတ်ကက်ထဲကပါဝါဘန်ကြီးပြုတ်ကျသွားတာတော်သေးလို့ရေခဲပေါ်မှာကျလိုက်လို့ရေထဲကျသွားရင်တော့ပြတ်သွားမယ်ထင်တယ်
ဒီ Norvan Fall ကအရင်တစ်ခေါက်လာခဲ့ရသတိထားမိတယ်လမ်းတစ်လျှောက်မှာအခုလိုတစ်ပင်အမြင့်ကြီးအရှည်ကြီးတွေအတန်းလိုက်ကြီးပေါက်နေတာပေါ့နော်အဲ့ဒီတစ်ပင်ကြားထဲမှာလမ်းလျှောက်ရတဲ့ feeling လေးကတော်တော်မိုက်တယ်ခုနပြောသလိုပဲဒီတောင်တက်လန်းကပြေပြေလေးပဲဆိုတော့ကျွန်တော်အဲ့ဒီနေ့ကအသွားပြန်ချွေးတောင်မထွက်လိုက်ဘူးရာသီဥတုကအေးတာလည်းပါတာပေါ့နော်လမ်းတွဲလောက်မှာအခုလိုကွင်းပြင်ရှိတယ်ခုတော့နင်းနေဖုံးနေလို့ဖွေးနေတာပေါ့ပတ်ဝန်းကျင်တောင်တွေကိုဒီနေရာကနေကြည့်ရင် view တော်တော်ကောင်းတယ်ဒါတွေကရေခဲချောင်းနေလို့ပြောရမှာပေါ့ဘလို့လို့ဒီလိုပုံစံဖြစ်နေလဲတော့မသိဘူးတော်တော်ထူးဆန်းတယ် crystal ချောင်းလေးတွေဖန်ချောင်းလေးတွေနဲ့တူတယ်ကြည့်ရတာမြေကြီးတွေကအခိုးတွေထွက်ပြီးတော့အဲ့ဒီအခိုးတွေကခဲကုန်လို့ခုလိုပဲပင်ပေါက်လို့ပုံစံမျိုးဖြစ်နေရတဲ့နဲ့ရေတခွန်သားပို့နီးလာလေလမ်းကပို့ပြီးတော့ IC ဖြစ်လာတယ်တော်တော်ချော်တာပေါ့အဲ့တော့ကျွန်တော်လည်းပါလာတဲ့အဆူကိုဖက်မှာတက်ပြီးတော့လမ်းလျှောက်ခဲ့ပါတယ်အဲ့တော့လမ်းလျှောက်ရတာအခက်ခဲသိမ့်မရှိဘူးပေါ့ကျွန်တော်တကယ်ချင်းကတော့ micro spike ပါမလာတဲ့အတွက် hiking pole နဲ့ထောက်ပြီးတော့လမ်းလျှောက်တာပေါ့Yeah, that is kind of frustrating. I got these ones inခုဆိုရင်ကျွန်တော်ရေတခွန်နဲ့တော်တော်နီးနေပြီဒါရေတခွန်ရဲ့အောင်နာလေးကကျိုးတရာကြီးပေါ့ရေတခွန်ကလာတဲ့အတန်လေးကြားနေရပြီဒီရောက်ကရေတွေကလည်းရေတခွန်ကစီးလာတဲ့ရေတွေ frozen ဖြစ်နေတဲ့ရေတခွန်ကြီးကိုရမ်းမြင်နေပြီဒါပေမဲ့ခုလူကဒီကျိုးတရာနားမှာရောက်နေတော့ကျွန်တော်ကျိုးတရာပေါ်မှာခဏလမ်းတက်လျှောက်ခဲ့ပါတယ်ဒီနေရာကိုလွန်ခဲ့တဲ့5 လလောက်ကနွေရာသီမှာတစ်ခေါက်ရောက်ပူတယ်ဗီဒီယိုလည်းရိုက်ပူတယ်ဒါပေမဲ့ခုလိုဆောင်းရာသီမှာရောက်လာတော့နေရာချင်းတူပေမဲ့လည်းအသစ်အဆန်းလိုဖြစ်နေတာပေါ့
မြင်းတဲ့တိုင်းပဲဒီရေတံခွန်နားမှာလမ်းလျှောက်ရင်တော်တော်သတိထားရတယ်သူကအပေါ်ရန်တွေကရေတွေခဲနေပြီးတော့အောက်ပိုင်းမှာရေတွေစီးနေရပါတော့အဲ့တော့ကိုနင်းတဲ့နေရာကိုဘယ်လောက်မှလဲဆိုတာသိဖို့လိုတာပေါ့လမ်းမြင်တိုင်းနင်းလို့မရဘူးပေါ့နော်တော့ကြာနင်းလိုက်ရင်ကြုံကျသွားမှာဆိုတော့ဒါကတော့ကျွန်တော်7 km လမ်းလျှောက်ပြီးလာကြည့်တဲ့ရေခဲနေတဲ့ Norvan Fall ပါအပြင်မှာတော့သူကတော်တော်လာတယ်ပြီးတော့ရေတံခွန်ကခဲနေတဲ့ရေခဲတွေကအဖြူရောင်မဟုတ်ဘဲနဲ့သူကအပြာရောင်ဘက်နည်းနည်းတန်းတယ်ပေါ့နော်ပုံမှန်ဆိုရင်ဒီရေတံခွန်ကရေကပိန်ပိန်လေးပဲကျတယ်ပေါ့အဲ့တော့အရင်လာတဲ့ရေတံခွန်ထဲမှာတော့မပါဘူးဒါပေမဲ့အခုလိုရေခဲတဲ့အချိန်ကျတော့အပေါ်ကကျလာတဲ့ရေခဲတွေ accumulate ဖြစ်ပြီးတော့ရေတံခွန်ရဲ့ဒုတွေကပို့ပြီးတော့ကြီးသွားသလိုမျိုးဖြစ်သွားတာပေါ့ကျွန်တော်ရေတံခွန်ရဲ့အောက်ဖက်အနီးကပ်ဆုံးနေရာထိသွားပြီးတော့ကြီးခဲ့ပါတယ်ရေတံခွန်က 100% တော့ရေခဲနေရမှာမဟုတ်ပြောရရင်တော့75-80% လောက်ပဲခဲနေတာပေါ့အလဲဘက်မှာတော့သူကရေလေးတွေစီးနေပြီပြီးတော့အဲ့ဒီစီးလာတဲ့ရေကခုကျွန်တော်မတ်တရက်နေတဲ့ရေခဲအထူကြီးရဲ့အောက်ဘက်ကိုစီးပြီးတော့ထွက်သွားတာပေါ့နော်ဒါတွေကရေတံခွန်သားကကြောက်နေရန်ပေါ့ကြည့်ရတာရေတံခွန်ဘက်ကကြာလို့ရေတွေစင်တဲ့ဟာတွေကခုလိုနေရန်ပေါ်မှာရေခဲပွင့်လိုမျိုးဖြစ်နေတာပုံမှန်ဆိုရင်တော့အဲ့ဒီကြောက်နေရန်ပေါ်မှာရေတွေစင်ပြီးတော့ရေတွေကအောက်ကိုစီးသွားမှာပေါ့နော်ခုတော့ရာသီဥတုကအရန်အေးတဲ့အတွက်ကြောက်နေရန်ပေါ်မှာရေခဲပွင့်နေလို့ကပ်ပြီးတော့ကြံခဲ့တာပေါ့အပြင်မှာတော့တော်တော်ကိုလာတယ်ဒီနေရာကရေကုန်ရဲ့ဘေးနားမှာပဲကျွန်တော်တကယ်ချင်းကတွေ့လို့ကျွန်တော်ကိုလမ်းခေါ်လိုက်တာပေါ့သူကကြောက်ဆက်ပန်းဆွဲလေးလို့ရေခဲချောင်းတွေကဘွားနေကြနေတာဒီလိုရေခဲချောင်းတွေကလှတာသူတို့ကတော်တော်အန်နေများတယ်ခုကတော့အရန်အေးတဲ့အချိန်မို့လို့ရေခဲချောင်းတွေကအရန်ကိုမာနေတယ်ပေါ့နော်ပြီးတော့အောက်ကိုပြုတ်ကျဖို့အနေအထားမျိုးမရှိဘူးပေါ့တကယ်လို့ရာသီဥတုကတဖြည်းဖြည်းနှွေးလာပြီးတော့အဲ့ဒီရေခဲချောင်းတွေစပြီးတော့အရေးပြောလာပြီဆိုရင်ဒီလိုရေခဲချောင်းတွေရဲ့အောက်နားမှာမနေသင့်ဘူးပေါ့ဘာလို့လဲဆိုတော့အဲ့ဒီရေခဲချောင်းတွေကထိတ်မှာသူကခြုံကြီးတွေပေါ့နော်လှန်လို့ပုံစံမျိုးကိုကအဲ့အောက်မှာသွားပြီးရက်နေလို့အဲ့ဒီရေခဲချောင်းတွေကပြုတ်ကျလာရင်ဒါထုတ်ချင်းပေါက်သွားမှာပေါ့ကျွန်တော်လည်းအဲ့ဒီရေခဲချောင်းတွေရဲ့အောက်တက်မှာရက်နေရတော့မဟုတ်ဘူးပေါ့အဲ့ဒီရေခဲချောင်းတွေရဲ့ဘေးနားမှာကပ်ပြီးတော့ရက်နေတာပေါ့ဒီလိုပြုတ်ကျခဲ့ရင်လည်းကိုဘေးနားပဲပြုတ်ကျမှာပေါ့နော်ခါကြရင်အသစ်ဆန်းတွေထူဆန်းတာတွေအရန်လာတာတွေတွေ့ရင် safety ကိုမေ့နေတတ်တယ်ကျွန်တော်လည်းကနေဒါရောက်ခါစားဒါမျိုးတွေမသိဘူးဒါသူများတွေပြောပြတာကြားဘူးလို့သိတာပေါ့နော်ဒါကတော့မပြန်ခင်ရေခဲနေတဲ့ Norvan Fall ရဲ့အလားအားရအောင်ကြည့်ခဲ့ပါတယ်။နောက်ဘယ်အချိန်များမှခုလိုခဲမလဲမပြောတတ်ဘူးလေ။